ဟင်းနေရာစီများလိုက်တာအသေးထိလိမ့်မယ်မင်းပုံမှန်စားနေအစားတောက်တွေထဲမှာစိုးစိုးတွေပါတော့အသေးကိုထိနေတာပဲမင်းလီဗာမတောက်ထားဘူးလားလီဗာကပါလေတဘာဝဆေးဘဝင်ပြည့်ရှင်မျိုးနဲ့ထုတ်လုပ်ထားတဲ့လီဗာအသေးအားစီကိုနေစဉ်တောက်တုံးခြင်းဖြင့်အသေးဆွမ်းဆောင်မှုအောက်ကောင်းမှုစေပါရယ်အသေးအတွက်မစိုးရင်ပါနဲ့လီဗာအသေးအားစီဟုတ်ပြီနောက်တစ်နေ့ရပါလားနောက်တစ်မျိုးကဟီးစ်လို့ခေါ်တဆေးပေါ့ တဆေးကိုမျိုးဗီဇာနေစနေနဲ့ပြုပြင်ထားပြီးတော့တဆေးကိုပေါင်းမိုးထဲမှာထည့်ပြီးတခါရီနဲ့ပွားခိုင်းတာပွားခိုင်းတော့တပြေးတပြေးတဆေးတွေပွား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 လာတော့မျိုးဗီဇာပြုပြင်ထားတဲ့မျိုးမဟုတ်ဘဲမျိုးတဆေးဟီးစ်မဟုတ်ဘဲနဲ့မျိုးဗီဇာကိုပြုပြင်ထားစီအတွက်အဲ့ဒီဂျီးစ်တွေကနေပြီးတော့ဘာတွေထုတ်လဲ HBS အေးခံလိုက်ပါဆက်ပြီးပေါင်းသွားရင်သူအရက်ဖြစ်သွားမှာအေးခံလိုက်ပြီးတော့အဲ့အရေးကြီးတွေကိုယူယူရတဲ့ HBS အေးကြီးဆိုတာတွေကိုကဲ့ပြီးတော့သူကကာဝယ်ဆေးဆော့ထုတ်တာအကြောင်းတူတူတောင်နီးစနစ်ချွတ်ချော်သွားရင်ဘာဖြစ်မလဲအာနီးစနစ်မရှိတာပဲရှိမယ်ဘာမှအန်ဒရယ်မရှိဘူးပိုကူဆက်နိုင်တယ်မရှိဘူးအဲ့တော့အဲ့ဒီလိုနီးစနစ်ထုတ်တာကဒီ စမက်လိုင်းပေါ်အရင်တော့ကဂူဂလက်ဆိုစမက်လိုင်းအဲ့ဒီကထုတ်တယ်ကိုရီးယားထုတ်တယ်ပြင်သစ်ကပတ်စတာထုတ်တယ်မြန်မာနိုင်ငံစက်မှုဝန်ကြီးဌာနကထုတ်တယ်ဒါတွေကလုံးဝစစ်ကြတဲ့စီးတယ်အဲ့တော့ပြန်ပြီးပြောရမယ်ဆိုရင်ဘီဘိုးကာဝယ်ဟိုကထိရောက်တဲ့ဘီဘိုးကာဝယ်သေးကာဝယ်သေးရှိနေပြီဟုတ်ပြီရှိတော့ဘလိုကာဝယ်သေးမျိုးထိုးမှလဲတွေးရထုတ်တဲ့ကာဝယ်သေးပြီးတော့ ยีสก็ทุบได้กาวะซีตุยจะทุบได้กาวะซีก็ลงมาไม่ต้องมาแล้วเนี่ยกาวะมาไม่ต้องတော့ပါဘူးยีสก็ทุบได้กาวะซีตะเสียทุบได้กาวะซีก็တော့ต้องโลอย่าได้เลยต้องโลอย่าได้หมดมีมาปีมาย่าเลยไอ้เสกาวะซีก็ไปต้องอย่าว่ามีมาเปียทุบได้กาวะซีก็တော့ตะลงโหท่องกันนั้นสิมาบ่สมุนญีธนาในงานยาทุบได้กันซีก็တော့ต้องกันนั้นสิมาบ่ เซมุนีธนาทุบได้ลิเวอร์แบ็กซ์บีสว่ากาวะเซียกระบะเส้นมีอานิเดอภิวาเนี่ยปี้โซมาเลยแล้วเสียดีเนี่ยอันนี้ตอกขันเปล่าไล่ขึ้นมาเลยถูกป่ะอติเฉะบโลกาวะเซโทมเลย 2 เฉพาะที่ตะคู่อ่ะนี่ပြီးတော့กาวะซี่ထောက်ပန်းလို့ထိုးခဲ့တယ်ပြီးတော့မြန်မာနိုင်ငံဆိုရကိုယ့်အကူမွေးကင်းစားကလေးတွေကိုကာဝယ်ဆေးထွက်နေမှာထည့်ပြီးထိုးပြီးနေပါတယ်လို့သိရအကြာရင်တော့တဖြည်းဖြည်းကောင်းသွားမှာပေါ့အမှားတော့မွေးကင်းစားရေမဟုတ်ဘူးဗျဘယ်နေရာမှမဆိုထိုးရမှာမွေးကင်းစားမထိုးလိုက်မီလို့ခုမှသိတယ်အသက် 30 မှာထိုးတယ်အဲ့တော့ကက်ချ်အပ်ဗက်ဆီနေးရှင်းလို့ခေါ်တယ်ထိုးရမှာအဲ့တော့ Italy နိုင်ငံရောက်တော့ဘယ်လိုလုပ်ထားလဲဥပဒေအရဇယောင်းသွားဘီကာဝဇေးထိုးတဲ့စာတပိတ်မပြရင်ကျောင်းအလုံးမရဘူးပြင်သစ်နိုင်ငံကဘယ်လိုလုပ်ထားလဲဆိုတော့မြေစုမဆိုးဘီကာဝဇေးထိုးလာတယ်ဆိုတော့လက်မှတ်လေးနဲ့ထိုးကြောင်းစာတပိတ်ပြရင်ပတ်စံပြန်ထုတ်ပေးတယ်အဲ့တော့ဆရာတို့ကတော့မွေးကင်းစားတွေတော့ထိုးနေပြီအသက်အရွယ်အဲ့ခက်ကမမီလိုက်တဲ့လူတွေထဲမှာမထိုးထားတဲ့လူတွေအများကြီးရှိနေသေးတယ်အဲ
အမေနဲ့ဒါကြောင့်မလို့အဲ့လိုမကာဝေးသေးထိုးမထိုးလိုက်မိလို့ကျွန်မသားလေးစစ်တက်ကတူတက်မယ်ကျွန်မသားလေးမလေးရှားသွားမယ်ကျွန်မသားလေးကိုရီးယားသွားမယ်အဲ့မှာပြီးဘိုးတွေတွေ့နေတာပေါ့အဲ့တော့ဘယ်ချိန်ထိုးရမလဲဆိုတော့ပြောပြီးပြီဘာတွေထိုးရမလဲပြောပြီးဟုတ်ပြီကာဝေးသေးထိုးပြီးရင်ဘယ်လောက်ကြာရင်ပြန်လဲစစ်တက်လဲကိုကအောင်ပေါ့တကယ်တော့ငန်းနဲ့ကြာမှာစစ်ပါလို့ပြောတယ်တကယ်တော့ကို
Babylon said, Dale. Luria, she said, I know no more. Gawazitura, Omine. Tudo, Jane, the Sene, the Sayang, and Omiyama. Gogan, look for anybody alone on my trip. Alumetra, Pinna, do you? Tadamulu.
ဟိုစစ်နိုင်တော့ပြန်စစ်ပါမစစ်နိုင်ဒိုင်းပြီလုံးတိုင်းတာနဲ့ပြောရမယ်ဆိုရင်တော့လေမလို့ပေါ့ထို့ဒီတိုင်းဆက်ဆက်မလို့ပေါ့ဒီတိုင်းမဲ့ထို့လို့ပြောအောင်စီဖမ်ကယ်ရင်ဖော်ဝဲလ်ဘီးင်း